ဆောက်လုပ်ရေးနဲ့အင်အားဖွံ့ဖြိုးရေးဘဏ် CHDB မှာ Housing Savings နှင်းနယ်ငွေစုထားသူတွေကိုတန်ဖိုးနဲ့အင်အားများဒုတိယအကြိမ်ရောင်းချရမှာရှောက်ထားသူတွေရဲ့လိုချင်တဲ့အရေးအတွက်ဟာရောင်းချမဲ့အခန်းထက်ပိုများနေပါကမဲစနစ်နဲ့ရောင်းချသွားမယ်လို့သိရပါတယ်CHD ဘဏ်မှာ housing savings နှင်းနဲ့လာရောက်ငွေစုထားတဲ့သူတွေက30ရာခိုင်နှုန်းပြည့်ပြီးလိုအပ်တဲ့အချက်အလက်တွေစစ်ဆေးမှုအရင်ဆုံးပြီးစီးတဲ့သူတွေရဲ့ senior number အတိုင်းကိုဦးစားပေးမဲနိုင်ရောင်းချမှာဖြစ်တယ်လို့လည်းသိရပါဗျ။အဲ့ဒီလိုရောင်းချရတာဟာရှောက်ထားသူတွေဟာမြင်ညီတဲ့ရှောက်ပါကရှောက်ထားသူအရေးအတွက်ဟာရောင်းချမဲ့ပမာဏထက်များနေပါကမဲနိုင်ရောင်းချမှာဖြစ်တယ်လို့မြို့ပြတဲ့အင်အားဖွံ့ဖြိုးရေးဦးစီးဌာနရဲ့ဒုတိယညွှန်ကြားရေးမှူးဒေါအောင်မချိုကအခုလိုပြောပါဗျ။ဘန်စီရီယာဆိုတဲ့ဘန်ကိုစုဆောင်ထားတဲ့သူရဲ့ senior ပေါ်မှာပဲဦးစားပေးမှာလေအရင်စုပြီးတော့စုဆောင်ဝင်ပြည့်သွားတယ်သူရဲ့ limitation ကိုင်းနေတဲ့ဥစ္စာ senior အတိုင်းပဲရှိမှာနောက်ပိုင်းမှာလည်းအဲ့ဒီဘန်ရဲ့ senior အတိုင်းပဲသွားမှာဒါပေမဲ့ senior ပေါ်မှာမူတည်ပြီးတော့ငင်းကြီးဆိုရင်ငင်းကြီးဒီမှာပုံနေတယ်ရှိတဲ့ခါငါကလိုချင်တဲ့သူကအယောက်20ဆိုရင်တော့အဲ့ဒီဟာမျိုးမှာနိုင်မဲနိုင်တယ်ဆိုတဲ့ဟာတော့မှဘန်ရဲ့ senior အတိုင်းအဲ့ဒီအရှိရစီနီယာရင်ကြတဲ့သူကအရင်နိုင်တယ်အဲ့လိုနှုတ်နဲ့သွားပါလေဟိုလိုရိုးရိုးကြီးမဲနိုင်တဲ့ဟာတော့မဟုတ်ဘူးမဲနိုင်တဲ့စနစ်နဲ့မပေးဘူးနော်ပထမအကြိမ်ရောင်းချစဉ်တုန်းကလည်းရှောက်ထားသူတွေဟာမြင်းကြီးတန်းနဲ့ပထမတက်ကိုသာရှောက်ထားသူများပြားခဲ့တဲ့အတွက်စောင်းဆိုင်စီရင် waiting list တွေရောက်ခဲ့သူတွေရှိခဲ့တာဖြစ်ပါတယ်။အဲဒါကြောင့်နောက်တစ်ကြိမ်ရောင်းချချိန်မှာ senior number အတိုင်းမဲနိုင်ရောင်းချသွားမှာဖြစ်တယ်လို့သိရပါတယ်။